အခုဆရာတို့ဒီ Python game လေးမှာ adventure game လေးရဲ့ game လေးထဲမှာသုံးမဲ့ variable တွေသူတို့အကြောင်းကိုစဉ်းစားကြည့်အောင်အဲ့တော့ game ထဲမှာ player ရဲ့အသက်ကအနည်းရှိတဲ့နေရာတွေကြုံသွားလို့ရှိရင်တည်သွားနိုင်ပါလေအဲ့တော့သူပြန်ကစားဖို့အတွက်ဆိုလို့ရှိရင်ဒီသူ့မှာ player life ဘယ်လောက်ရှိလဲ variable နဲ့ဆရာတို့ store လုပ်ထားပါမယ်ထားပါတော့သူ့ကို3ပေးထားမယ်ဆိုရင်3ချိန်ဒီသူစူးစမ်းခွင့်ရှိမှာဖြစ်ပါတယ်နောက်တစ်ခုကဒီထဲမှာ chocolate စားခွင့်ပေးထားပါတယ်ဒီ chocolate လေးရတယ် variable အနေနဲ့ထည့်ပေးလိုက်မှာဖြစ်ပါတယ်ဒါပါတော့ chocolate နှစ်ခုသူ့မှာပါတယ်ဆိုပါတော့အဲ့တော့ energy ဘာပြင်ဖြစ်မဲ့တစ်ခုခုပေါ့သူ့အတွက်အသုံးတည့်မဲ့အရာတစ်ခုပေါ့ hence တွေပေးမဲ့အရာတစ်ခုပေါ့အဲ့ variable တွေသုံးပြီးတော့မှဒီ game ထဲမှာသူအသက်ဘယ်လောက်ကျန်သေးလဲ game over ဖြစ်သွားပြီခုန hence တွေသူကုန်သွားပြီစသဖြင့်ပေါ့ program ထဲမှာစဉ်းစားပြီးတော့ရေးရမှာဖြစ်ပါတယ်အဲ့တော့ chocolate တစ်ခုစားပြီးတိုင်း chocolate variable ကိုတစ်ခု show ရမှာဖြစ်ပါတယ်အဲ့တော့ဒီလိုရေးရမှာဖြစ်ပါတယ်သူ့တွေကတစ်ခု show တာကိုရိုးရိုးလေးဒီလိုရေးလိုက်တာဖြစ်ပါတယ်အဲ့တော့ player ရဲ့ variable တွေအကုန်လုံးကအတူ show ပြုလုပ်ဖို့လိုတဲ့အချိန်တိုင်းမှာအပေါင်းတို့ပြုလုပ်ပေးရမှာဖြစ်ပါတယ်သူ live ကတော့တိုးလာစရာမရှိပါဘူးအဲ့တော့တကယ်လို့ game ထဲမှာသူက chocolate ရှာတွေ့သွားတယ်ဆိုတဲ့ပုံစံမျိုးရေးခြင်းတယ်ဆိုလို့ရှိရင်လည်းသူ10ခုထည့်ထားတဲ့ဘူးရှာတွေ့တယ်ဆိုရင် +10 ရေးရမှာဖြစ်ပါတယ်သူအသက်အကောင့်တူရှာတွေ့သွားတယ်ဆိုရင်လည်း +1 ရေးရမှာဖြစ်ပါတယ်အပေါင်းနှုတ်နဲ့ပဲ variable တွေထိန်းထားတာပါgame ထဲမှာတကယ်သုံးနေတဲ့အရာတွေအားလုံးက integer လေးတွေဒီတန်ဖိုးလေးတွေဖြစ်ပြီးတော့အပေါင်းနှုတ်မြောက်စားပြုလုပ်ပြီးတော့ဒီ game ကိုဖန်တီးထားတာဖြစ်ပါတယ်အဲ့တော့ game ထဲမှာ string တွေစသဖြင့် variable string variable တွေကိုဖန်တီးတဲ့အချိန်မှာဆရာတို့ over inverted comma close inverted comma အဖွင့်ပိတ်နဲ့ရေးရမှာဖြစ်ပါတယ်တကယ်လို့ဒီလိုဖန်တီးခြင်းနဲ့ဆိုလို့ရှိရင် over inverted comma close inverted comma နဲ့ရေးရမှာဖြစ်ပါတယ် integer တို့ float တို့ကြာလို့ရှိရင် data ကိုတန်းထည့်လိုက်ရုံပါပဲအဲ့တော့ Python မှာ variable ဖန်တီးရဆိုတာနာမည်ပေးပြီးတော့ assign လုပ်လိုက်တာနဲ့ variable ဖြစ်သွားတာဖြစ်ပါတယ်သုံးရတာအရန်လွယ်ပါတယ် program ရေးတဲ့အချိန်မှာထိတ်ကပ်ပြီးရေးရမှာဖြစ်ပါတယ် space ချလို့မရပါဘူး space တွေကိုဒီ Python မှာsensitive အရန်ဖြစ်ပါတယ်မလိုအပ်ပဲ space ထည့်လိုက်တာနဲ့ program ကအလုပ်လုပ်မှာမဟုတ်တော့ပါဘူးဥပမာဆရာတို့စမ်းကြည့်အောင်ဒီကောင်ကိုဒီဘက်ရွှေ့လိုက်ပြီးရွှေ့လိုက်တာနဲ့ဒီမှာ error လာပြနေဖြစ်ပါတယ်အဲ့တော့ဘာ error ပြမလဲကြည့်အောင်အဲ့တော့ indentation error and inspected indent ဒီနေရာမှာ indent မရှိသေးဘူးပေါ့နော် indent မရှိသေးဘူးဒါမျိုးပေါ့စာပိုက်တွေရေးတဲ့ချိန်မှာစာပိုက်ရေးတဲ့ style ပုံစံမျိုးပါပဲ program ရေးတဲ့ချိန်မှာလည်းသူကအုပ်စုလိုက်ဖွဲ့ထားတာဖြစ်ပါတယ်ဘယ်ဘက်အစုံဆုံးမှာထိတ်ကပ်ပြီးတော့ရေးရမှာဖြစ်ပါတယ်အောက်ထဲကိုတစ်ခုဝင်သွားပြီဆိုရင်ဝင်ဖို့လိုတဲ့နေရာကြီးကြားမှာရေးရမှာဖြစ်ပါတယ်အဲ့ဒါကိုတည်တံ့ပြန်ပြီးတော့ရှင်းပြပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်